မင်္ဂလာပါပြည်ရင်ပြည်သားများခင်ဗျာဒီနေ့ဆွေးနွေးဖို့အတွက်ကျွန်တော်ပစ်ကော့တာသူကတော့တဝဲဒေတာလူခွေးလှရှာသူမဆူဆူဆွေဖြစ်ပါတယ်ဗျဆွေးနွေးမယ့်အဓိကအကြောင်းကတော့ဒီတဝဲပါပဲပေါ့လေတင်းတိုင်းတိုင်းတွင်းမှာရှိတဲ့ဒီစပီးဒုက္ခသည်တွေရဲ့အခြေအနေပေါ့ဘယ်လိုရှိလဲဘယ်လိုကူညီနေသလဲအဲစားသပြည့်အခြေအနေတွေကိုဆွေးနွေးတော့ဖို့ဖြစ်ပါတယ်ဗျမင်္ဂလာပါမဆူဆူမင်္ဂလာပါရှင့်ဟုတ်ကဲ့ဗျအမှန်ဆိုတော့ကျွန်တော်တို့ဒီအခုဖေဖော်ဝါရီအရင်နေ့စတာအနာပီပီနောက်ပိုင်းမှာနိုင်ငံတော်နိုင်ငံတော်မှာပေါ့လေတခြားဒေသတွေမှာတော်တော်များများတိုက်ပွဲတွေဖြစ်တယ်စစ်ပြဒုက္ခသည်တွေပြည်နေရှိရှိတယ်ပေါ့လေအထူးသဖြင့်ကျွန်တော်ချင်းတို့စကိုင်းတို့မကွေးတို့ကယားတို့ပေါ့နော်ဒီဖက်မှာကျတော့အချိန်တွေပြေးမသိကြဘူးဒါပေမဲ့ကျွန်တော်သိသလားဒီဖက်မှာလည်းအထူးသဖြင့်တောင်ပြောက်ဖက်မှာလာမသိစစ်ပြဒုက္ခသည်တွေထောင်နဲ့ချီပြီးရှိနေလို့ကြားရတယ်ဆိုတော့အဲ့နောက်ဆုံးစပီးတဝဲဒေတာစပီးချင်းဒီပေါ့ဒီရတော့အခြေရုပ်ပြီးတော့ပြပြပြတော့ဟုတ်ကဲ့အခုလို့ပြောခွေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အာကျွန်တော်တို့တောင်ပြောက်တိုက်နယ်တစ်ခုတည်းမဟုတ်ဘဲနဲ့ဒီတနင်္သာရီတိုင်းမှာဆိုရင်၄နေရာလောက်တိုက်ပွဲဖြစ်နေတာရှိပါတယ်အာတဝဲခုနကကိုထက်အောင်ကျော်ပြောသွားတယ်လို့ပဲဒီတရက်ချောင်းမျိုးနဲ့ပြီးတော့ဒီကံပေါက်ဒီနေ့ဆိုရင်လည်းကံပေါက်ဒေတာမှာဖားချောင်းမှာဒီဒေတာခံ PDF နဲ့တိုက်ပွဲတွေဖြစ်တာရှိတယ်။ပြီးရင်လွန်ခဲ့တဲ့တစ်ပတ်လောက်ကဆိုရင်လည်းဘလောဒေတာဘက်မှာဘလောမြို့နယ်ဘက်မှာပေါ့နော်။အဲ့ဒီမှာတိုက်ပွဲတွေဖြစ်တာရှိတယ်။အဲဆိုတော့တချို့ရွာတွေကရွာလုံးကျွတ်ထွက်ပြေးနေရတာရှိတယ်။ထူးခြားတာတစ်ခုကတော့တရက်ချောင်းမြို့နယ်မှာကြတော့သူကလမ်းပန်းဆက်သွယ်ရေးအရာတောင်ပြောက်တိုက်နယ်ဆယ်ရွာရှိတဲ့တောင်ပြောက်တိုက်နယ်ကိုတော့နှစ်လနီးပါးလောက်ရှိပြီပေါ့နော်။ထိုးစစ်ကအစပြီးတော့ဒီအင်ယူဂျီကနေပြီးတော့မှခုခံစစ်မကြညာခင်ကတည်းကအဲ့ဒီဘက်မှာကတော့ဒီစစ်ကြောင်းတွေကသွားပြီးတော့မှအထိုးနေတယ်ဒါပေမဲ့ဒီဒေးလို့ဒီခုခံစစ်လို့ကြော်ညာလိုက်တဲ့စက်တင်ဘာလပထမပတ်လောက်မှာပဲပေါ့နော်အဲ့ဒီကတည်းကနေပြီးတော့ဒီဒေးရက်ကတည်းကနေပြီးတော့ပြောဆိုပါတော့ဒီဒေးပဲခေါ်လိုက်ပါတော့ဒီဒေးရက်ကနေကနေပြီးတော့အဲ့ဒီမှာဒေတာခံ PDF နဲ့ဒီတိုက်ပွဲတွေဖြစ်တယ်အဲ့ဒီဖြစ်ပြီးကတဲ့ကဒီစစ်ကြောင်းကတောင်ပြောက်တိုက်နယ်ကိုဝင်လိုက်တာခုချိန်ဒီမထွက်တော့ဘူးသူကတက်ဆွဲထားလိုက်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့လမ်းမဆက်သွယ်ရေးနေရအရာသဘောတဘွားသူကလမ်းတစ်ကြောင်းပဲရှိတယ်မြို့တက်မြို့ဆင်းအဲ့ဒီမှာသူကဒီစစ်ကောင်စီထိန်းချုပ်နေမြေလမ်းကိုသူကပိတ်ချလိုက်ပြီဆိုတာနဲ့အထဲမှာရှိတဲ့ရွာတွေအကုန်လုံးကရိတ်ခါပြတ်ကုန်တာပေါ့နော်အဲ့လိုမျိုးရှိတယ်ရှင့်ဟုတ်အဲ့ဒါကြောင့်မို့လို့ဆယ်ရွာပေါင်းဆိုရင်ဒုက္ခတဲ့တထောင်ကျော်လောက်စစ်ပေးရှောင်နေရတာတွေရှိတယ်။ဒါပေမဲ့သူကထိုးချတာတခုကနေ့တိုင်းဒီလိုရှောင်နေရတာတော့မဟုတ်ဘူး။လေးရွာလောက်ကတော့ဗာလဲဒီရှောင်နေရတာရှိတယ်။ဒါပေမဲ့စစ်ကြောင်းကရွာထဲဝင်လိုက်သူတို့ကဗာလဲပြေးလိုက်အဲ့လိုမျိုးတွေတော့လုပ်နေရတာပေါ့ရှင့်။ပြည်သူတွေကတော့ကြီးလက်စာစားတဲ့ဘဝမှာရောက်နေရပါတယ်ရှင့်။ဟုတ်။ဟုတ်။အဲ့ဒါလည်းပြန်ကောက်မယ်လေခုနတောင်ပြောက်ဟိုပါပေါ့ကျွန်တော်တရချောင်းညနေမှာတောင်ပြောက်ရှိမှာခုနကရေကံမောတော်ရေဖြူညနေတယ်မှာပေါ့နော်နောက်ပလောညနေတယ်ညနေတော့ခုမှအခုဘယ်လိုခေါ်မလဲဒုက္ခသည်စခန်းလို့ပြောရမလားကျွန်တော်ဒုက္ခရှိရပေါ့ဟုတ်လားအဲ့ဒုက္ခရှိလာပြီးတော့ဟိုဒီဒုက္ခရောက်နေတဲ့လူဦးရေဘယ်လောက်ရှိတယ်လို့သိရတယ်ကျွန်တော်တို့ရဲ့သဘောတဘဝရကသူကတောနေဥယျာဉ်ခြံတွေလုပ်ငန်းတွေလှုပ်ရှားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဒုက္ခသည်စခန်းရလို့တိတိကျကျမရှိဘူးဒါမဲ့တောတွေထဲကိုထွက်ပြေးရတာရှိတယ်စစ်ကြောင်းကရွာထဲကိုရောက်လာပြီဆိုရင်သူကတောတွေထဲကိုထွက်ပြေးရတာရှိတယ်။ဘာကြောင့်အဲ့လိုထွက်ပြေးလဲဆိုတော့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေကသူတို့ကပြည်သူလူထုကိုပဲဥတီပြီးတော့မှအနိုင်ကျင့်တာပေါ့နော်။ပြည်သူလူထုပဲသူကဒီကရန်ရှာတယ်။ရွာထဲမှာကဘာလိုမျိုးဖြစ်လဲဆိုတော့ဥပမာဒီခုဆိုရင်တောင်ပြောက်တိုင်းနယ်မှာဆိုရင်တက်ခိုင်ဖွဲ့ဖြိုးပါတီကိုထောက်ခံတဲ့လူနဲ့ပြူစောတိဖွဲ့ဝင်တွေဆိုရင်ရွာမှာအေးဆေးနေလို့ရတယ်ဒါပေမဲ့စစ်တပ်ကဘယ်ချိန်ကိုဒီစစ်ကောင်စီတပ်တွေကဘယ်ချိန်ကိုလာမယ်ဆိုတာမသိနိုင်ဘူးညအောင်လဲသူတို့ကလှုပ်ရှားတာရှိတယ်အဲ့လိုရွာထဲကိုလာတဲ့သူတို့ကမဲမဲမြင်ရပစ်တာတွေရှိတယ်ဖမ်းတာတွေရှိတယ်အဲ့လိုဆိုတော့တချို့ကလည်းခဏတစ်ပြုတ်သူတို့ဖမ်းပြီးတော့ပြန်ထုတ်လိုက်တာရှိတယ်တချို့ကလည်းဒီဘောလုံးဝပြန်မလွတ်တဲ့လူတွေရှိတယ်ထောင်ထဲရောက်နေတဲ့လူတွေရှိတယ်တချို့ကလည်းတတ်ခံလိုက်ရတဲ့စစ်တီရှိတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ပြည်သူလူထုကအိမ်တွေမှာနေမရဲတော့ဘူးနေမရဲတော့ပြေးတော့ခါကြတော့သူကလူမရှိတဲ့အိမ်ကိုတခါမိတင်ရှုပ်ပြန်တယ်အဲ့ဒီမှာကကျွန်တော်တို့ကရန်တန်ပြောရတာမဟုတ်ဘူးအထောက်ထားအရပြောနေတာဥပမာလယ်စုမှာဆိုရင်သူတို့ကဒီဆယ်လပိုင်းမှာဆယ်လပိုင်းကုံလောက်မှာသူကဟိုကလောက်ခိုင်းတယ်ရွာကိုပြောင်းခိုင်းတယ်ဒီစစ်ကောင်စီထိန်းချုပ်နေမြေဘက်ကိုသူကပြောင်းခိုင်းတယ်ဒါမဲ့လယ်စုကမပြောင်းဘူး
จมารู้ดูไปลูกเขยเล่าชาดูดีอะไรเจ้าเสียมันรู้ดาดีมันจะย้ายได้ไม่พี่เดยิงกันได้อะไรจมารู้ตอนเดียวได้ไหนก็อ่ะคือซะๆมาคณะๆเปียงชื่อขันอ่ะแหละจม้าส่วนเองแหละที่6ตันยวยที่โหจม้าก็4จิ่งยวยเปียงแท้มาปาเกยတော့ขาจ่าတော့จม้าတော့ไอ้นี่บาเลยสิดเบสิดตันเยค้าติหมู่တွေကိုจม้าတော့ยังขันเก็บรู้เลยไอ้ถ้าจังหมดโหลดีบ่ดีเปียงเสียไม่รู้กูจောက်เสียไม่รู้กูคุขึ้นแต่ยินขึ้นแต่ไม่ตุบูဆိုပြီးတော့มาจม้าတော့ก็เปียวได้ไอ้ตัวจังหมดโหลตะชู่หลูတွေอ่ะไม่เปียงกูป้อเนาะไม่เปียงลูกสิกองสีอ่ะยวยแท้ဝင်ลายเองแหละไอ้มาหลูไม่ရှိเองแหละตูก็ဒီဒီမိုကရေစီထောက်ခံသူအင်နဒီကိုမဲပေးထားတဲ့လူလို့သူကသိရင်အိမ်ကိုမိတင်ရှိုးတဲ့ဟာတွေလုပ်တယ်ဖျက်ဆီးတဲ့ဟာတွေလုပ်တယ်ပြီးရင်အိမ်မှာရှိတဲ့ပစ္စည်းမှသမျှယူတယ်ပေါ့နော်တန်ဖိုးရှိတဲ့အရာတွေတချို့တွေဆိုရင်ဒီပါလဲဒီမျိုးသမီးတွေရဲ့ထမင်ရစမကြံသူတို့ယူတာပေါ့နော်ခုနအဲ့တော့အဲ့300ပေါင်းလဲပြေးနေရတဲ့လူဘယ်လောက်ရှိအခုကံပေါက်ဒေတာဒီနေ့ဆိုရင်တော့ကျွန်မတို့ကဘယ်နဲ့ရွာဆိုတာတော့ဟိုပါလေဒီမနေ့ဖြစ်တဲ့တိုက်ပွဲမှာဆိုရင်တော့ကျွန်မတို့ကဘယ်နဲ့ရွာဆိုတာတော့တည်င်းတော့မရသေးဘူးဒါမှတေချာတယ်ဖားချောင်းရွာတော့ရွာလုံးချုံနေပါသူတို့ကတော့ဟိုပါလေရှောင်းရှောင်းရမှာရှိတယ်ဆိုတော့ဒီဟိုဒီဒဝဲခရိုင်ထဲမှာတင်တောင်ပြောက်တိုက်နယ်တစ်ခုတည်းတထောင်ကျော်ဆိုရင်ကြံတဲ့ဒီကံပေါက်ဒေတာနဲ့ဒီမေတ္တာဘဲပေါ့နော်အဲ့ဒီဘက်ကပေါင်းလိုက်ရင်တော့အနည်းဆုံး2000ကျော်3000လောက်တော့ရှိမှာပေါ့ရှင့်ဒါမှဂဏန်းတွေကတော့ဘာလဲဒီအတက်အကျရှိနိုင်တယ်ဘာကြောက်လဲဆိုတော့ဒီ तू อ่ะခုနကကျွန်မပြောသလိုပဲကျွန်မတို့ကစစ်ဘေးရှောင်စခန်းရလို့တီးတတ်မရှိတော့အဆုလိုက်အဆုလိုက်သူဟာနဲ့သူဆင်ပြေတယ်လို့တချို့ရွာတွေမှာအမျိုးတွေမှာရှိရင်အမျိုးတွေမှာသွားနေတယ်တခါကျရင်သူတို့ကတောထဲမှာသွားနေတယ်တခါကျရင်လည်းတောထဲမှာတောနီးရှာပြိုင်ရင်လည်းအဲ့ဒီမိတဲ့တွေးတဲ့ဒေသခံတွေကတခါတက်အန်ဒီရနဲ့ပြန်ဆိုးရရတဲ့တခါဒီစစ်ကြောင်းကိုပဲရှောင်ရှောင်ပြီးတော့စစ်ကြောင်းကတော်နေလိုက်ရင်ရွာထဲကိုပြန်လာလိုက်ရရွာထဲမှာလာဖမ်းရင်တော်ထဲကိုပြန်သွားရအဲ့လိုမျိုးတော့လုပ်နေရတာပေါ့ရှင့်ဟုတ်ဟုတ်ဟုတ်အဲ့တော့အခုဟိုပါပေါ့ကျွန်တော်တို့အခုကံပေါက်ဖက်မှရှိမယ်တလောက်ကလည်းဒီဟိုရေဖြူဒီဖက်ပေါ့ကျွန်တော်တို့ကလည်းမြေခံပေါ့မြေခံပေါ့မြေခံဒီလားအဲ့ဖက်မှလည်းအဲလင်းကားရောထွက်ပြရတာရှိတယ်ရေဖြူမှနေနေရဒီဝဲမှတနေရလို့ပြောရမယ်ကျွန်တော်တရားချောင်းမှတနေရဟိုဟာအလုံးမှာတနေရာမှာကရှိမှတင်တယ်ဆိုတော့အဲ့ကူညီကဆယ်ရေးကြတော့ဘယ်လိုလုပ်ပြနေကြလဲကူညီကဆယ်ရေးကပြည်သူမှပြည်သူသို့ဆိုတဲ့ပုံစံနဲ့ပဲပြန်ပြီးတော့ပို့ရှိတဲ့လူကပို့ပြီးတော့ပြန်ဝေစားရတဲ့ပုံစံမျိုးဖြစ်တယ်နောက်တစ်ခုကဒီတဲချောင်းကြီးမှာရှိတဲ့တချို့ကားရှင်တွေဆိုရင် तू ကစစ်ကောင်စီကိုကားတစ်ခါဒဝယ်မျိုးပေါ်တစ်ခါတက်ရင် तू က5000ပေးပြီးတော့ဟိုစစ်ကောင်စီပေးပြီးတော့တက်နေရတာရှိတယ်အဲ့လိုမျိုးကြတော့တစ်ခါတက်လေအဲ့လိုမျိုးဟိုကားသမားတွေစီကနေပြီးတော့ဆံတွေဝယ်စားလို့ရတယ်လို့ဝယ်စားရတာရှိတယ်ဒါမဲ့ဈေးကတော့နှစ်ဆလောက်တက်သွားတာပေါ့နော်အဲ့လိုမျိုးတွေရှိတယ်ဒီကကပြည်သူတွေကပတ်စံရှိပြီမဲ့ဝယ်စားလို့မရတဲ့နေရာအာခုနကစိတ်ကောင်စီကနေပြီးတော့ဖြတ်လေးဖြတ်လောက်ထားတဲ့အတွက်လမ်းဘတ်ဆက်သွယ်ရေးကိုဖြတ်ထားတဲ့အတွက်ခက်ခဲရှိနေတဲ့ဟာဖြစ်တယ်ပေါ့ဒီကကတော့အဲ့ဒါကြောင့်မို့လို့ဒီစစ်ပေးဆောင်တွေကဒီလိုမျိုးပြင်ရနေပြီးတော့ဝင်ကူဖို့တောင်မှလမ်းကြောင်းမရှိတော့ဘူးကူလို့မရဘူးအာတစ်ချိန်တည်းမှာပြောရမယ်ဆိုရင်တော့ဒီကုလသမဂ္ဂတို့INGO International နိုင်ငံတကာဖွဲ့စည်းတွေဆိုရင်တော့ဝေးတယ်လုံးဝမရှိဘူးဆက်သွယ်လည်းမရှိဘူးအဲ့လိုမျိုးတွေဖြစ်နေတယ်ဟုတ်ဟုတ်အဓိကတောင်ပြောက်ပေါ့အများစုရှိတာအဲ့တော့ဟုတ်တယ် UN တို့ကတော့အကူအညီလုံးမရဘူးဆိုတော့ဘယ်သူတွေကအကူအညီလဲကျွန်တော်ပြတာဒီအပြင်မှာရှိတဲ့ဒေဝဲသားတွေပဲဆိုဆိုအပြင်မှာရောက်နေမြန်မာတွေကအကူအညီလားနောက် INUG ကအကူအညီလားအဲ့ဒါကြတော့ဘယ်လိုရှိလဲအာကျမထင်တယ် INUG ကလည်းကြူကူဖို့တော့စ조사လိုက်မယ်လို့ထင်ပါတယ်ဒါမဲ့လမ်းဘန်ပေါ့ခုနကတော့လမ်းဘန်ဆက်သွယ်ရေးအရာကဒီစကစကဒီစစ်ကောင်စီကထိန်းချုပ်ထားတဲ့ခါကြတော့လူတွေကအဝင်လို့မရဘူးအဲ့လိုမျိုးဖြစ်တယ်နောက်တစ်ခုကအကန့်အသတ်ရှိတာကဒီလိုမျိုးမီဒီယာတွေမှာပြောလို့မရတဲ့အခြေအနေတွေလည်းရှိတယ်ပြောချင်တာအဲ့ဒါကြောင့်မို့ပြည်သူကနေပြီးတော့ပြည်သူမျှဝေပြီးတော့မှပါလေကူတဲ့ဟာပဲရှိနေတာဖြစ်နေတယ်ပေါ့ဟုတ်အခုကျွန်မတို့ဒီမီဒီယာမှာပြောလိုက်မှဒီစစ်ကောင်စီကဒီရွာတွေကိုသွားဖိပြီးတော့မှဆက်သွယ်ပြီးပုတ်ထက်ရင်မီဒီယာကြောင့်ပြန်ဖိပါတယ်ဆိုပြီးတော့မှအဲ့လိုမျိုးဒဏ်တွေလည်းပြန်ခံရတာပေါ့နော်အဲ့ဒါကြောင့်မို့လို့လေကျွန်မတို့တိုက်နယ်ကသတင်းတွေမှာမပါဘူးမီဒီယာတွေမှာမပါဘူးအဲ့ဆိုတော့ဆက်သွယ်ရေးကလည်းအရန်ခက်တယ်အဲ့ဒါကြောင့်မီဒီယာတွေကဆက်သွယ်လို့မရတာကတကြောင်ပေါ့နောက်တစ်ခုကဆက်သွယ်လို့ရနေပြန်တော့လေပြောမယ်ဆိုရင်ဒီမီဒီယာမှာပါတဲ့လူတွေရဲ့မိသားစုကတခါစစ်ကောင်စီရဲ့ရန်ရန်ကိုကြောက်ရတယ်ဒီထုသက်ပြည့်ရတော့ဒလန်လို့ခေါ်တဲ့ဒီဒေသခံတည်င်းပေးတွေကရန်ကိုဒုက္ခပေးတာပေါ့နော်ဟုတ်ကဲ့ပြောရချောမလွယ်ဘူးကွာအခုကနောက်ဆုံးကဘယ်လိုသိရလို့ကျွန်တော်တခြားနယ်တွေမှာတော့တပ်ဖွဲ့တွေပြတဝယ်ဖက်မှလည်း
ဒီမြို့ထဲမှာခုနကတလန်ရှင်းတာတို့တိုက်ပွဲဖြစ်တာတို့နေစားမှလည်းနေစားမဟုတ်လေခုနအဲ့လိုဟိုနေစားတော့ထိုင်နေစားပြောတာမဟုတ်ဘူးဒီကင်းယူထိချွန်းနေနေတဲ့စီကောင်စီကြားနေမိတယ်မှာတိုက်ပွဲတွေဖြစ်တယ်ဆိုအခုရေဖြူတော်ဝဲအလောအဲ့မှာတိုက်ပွဲတွေကြိုကြားဖြစ်တယ်ပေါ့အဲ့လိုပြောလို့ရတာအခုဘယ်လိုကြားဟုတ်ကဲ့ဟိုဟာကျမတို့ဘက်မှာဆိုရင်တိုက်ပွဲကတော့ရှိနေတယ်မကြမကြရှိနေတယ်တိုက်ပွဲအသေးလေးဆိုရင်ပတ်တိုင်းလို့လို့ရှိနေတယ်ဒါပေမဲ့အသေးလေးဖြစ်တဲ့အတွက်ကြောင့်မို့လို့ဗာလဲသတင်းတွေမှာသိမပါပင်မဲ့ပြည်သူတွေကလည်းခါတရကြရင်ဗာလဲဟိုပြည်သူတွေရဲ့စကားနဲ့ပေါ့နော်စစ်ခွေးလို့သူတို့ကနာမည်ပေးထားတာပေါ့နော်သူတို့စကားနဲ့တုံ့ရရင်တော့စစ်ခွေးဘယ်နဲ့ကောင်သေးတယ်ဆိုတာတော့ပဲပြည်သူတွေကစိတ်ဝင်စားတယ်ပေါ့နော်မသေးတဲ့ပွဲဆိုရင်သိစိတ်ဝင်စားဘူးအဲ့လိုမျိုးဆိုတော့သတင်းကအဲ့ဒါတွေလည်းမတက်နိုင်တာလည်းပါတယ်အဲ့တော့โอเคนี่ก็จนนี่แหละเออแล้วอะคูก็တော့เปาะพวกแค่တော့เนาะไตกล้วยเนี่ยจูจาขึ้นเนาะที่คุณน่ะปี้เนี่ยแล้วฤดูนี้เบาะเอปิ่นได้มั้ยแล้วตัวเราไม่ตีနိုင်ได้อยู่ป่ะสรุปไอ้ฤดูนี้กุญญีด้วยคุณน่ะปี่ดูมาปี่ดูไปๆป่ะกุญญีไปกินในฤดูนี้ก็เบลอเปาะกินแล้วแล้วที่อะคูโตเราโกลาพี่ตัวเดต้าตะนิดไอ้ไทม์มาที่ไปลุงเหงื่อป่าวไปแล้วอารมณ์ส่งย้อนเนี่ยจ้ะป่ะสรุปกุญญีย้ายด้วยเบลอတော့ဆုံးချင်လဲတော့ပါဝင်နေတဲ့လူတွေဘယ်လိုအပိစကားပြောချင်လဲဟာကုကြီးရရေကတော့ကျွန်မတို့ကတော့အင်ယူဂျီကိုအများကြီးအားကိုးပါတယ်အများကြီးလဲရှစ်ဆက်မှာကုကြီးပေးဖို့အတွက်ကိုကျွန်မတို့တောင်းဆိုတာရှိပါတယ်ကျွန်မတို့တံပြတိုက်နေတဲ့ပဲမဟုတ်ဘူးတရက်ချောင်းမျိုးနဲ့ပြဲပဲမဟုတ်ဘူးဒီလိုအပ်နေတဲ့နေရာတွေအကုန်လုံးအတွက်ကိုကုကြီးပေးဖို့ကျမတို့ဘာလဲသူတစ်ဖြစ်တော့ဝန်ကြီးဌာန၄ခုနဲ့ကျမတို့ဓာတ်ရိုက်ချိတ်ဆက်ပြီးတော့လုပ်သွားမှာတွေတောင်းဆိုသွားမှာတွေချိတ်ဆက်သွားမှာတွေပြောရှိပါတယ်ပေါ့သူတစ်ဖြစ်တော့လူခွေဝန်ကြီးဌာနရှိမယ်မြို့သမီးနဲ့ကလေးတငယ်ဝန်ကြီးဌာနရှိမယ်သဘောဘေးအန္တရာယ်နဲ့လူသားချင်းစာနာထောက်ထားတဲ့ဌာနရှိမယ်ပေါ့နော်ဆိုတော့ဒီလူဝန်ကြီးဌာနတွေနဲ့ဒီပေါင်းပြီးတော့မှကျမတို့ကတော့ဘာလဲကုညီရရေတော့လုံဆောင်သွားမှာရှိပါတယ်ဒါပေမဲ့ဒီဘက်မှာရှိနေတဲ့တဝဲခရိုင်ပင်ကရှိနေတဲ့ဖက်တွေလည်းပဲအဲ့လိုကုညီရရဲ့အတွက်ကိုစ조사နေကြတဲ့ဟာလည်းရှိပါတယ်ရှင့်ဒီနိုင်ငံတကာကကုညီပဲမရသေးတာပေါ့နော်နောက်တစ်ခုကတော့ဒီဟိုတနင်္သာရီတိုင်းသားတွေအနေနဲ့ကတော့ပြင်ကနေပြီးတော့ကုဖို့ဆိုရင်တော့ကျွန်တော်တို့တဝဲမှာရှိတဲ့ဒီadvocacy လုပ်နေတဲ့အဖက်တွေရှိတယ်ပေါ့နော် advocacy action network ရှိမယ်နောက်တစ်ခုကတဝဲ coordination ဖက်ရှိမယ်ပေါ့အဲ့ဒီအဖွဲ့တွေကနေတစ်ဆက်လဲကူညီပေးကြပါလို့တိုက်တွန်းရှင်ပါတယ်ရှင့်နောက်တစ်ခုကတော့ဒီတိုက်ပွဲဝင်နေတဲ့လူငယ်တွေရောဒီ CDM လို့လုတ်ပေးပြီးတော့မှကျမတို့ရဲ့ CDM သူရဲကောင်းတွေရောအကုန်လုံးကိုအားပေးစကားပြောချင်တာကတချို့တွေက CDM ဖျက်လိုက်ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့သူကလုံခြုံမှုမရှိတာလာလာဖမ်းနေတော့သူတို့ကမခံနိုင်လို့ဖိအားအများများလို့ကြောက်နေရတယ်အဲ့လိုမျိုးဆိုတော့သူတို့က CDM ဖျက်လိုက်ရတာပဲရှိတယ်။ဒါပေမဲ့လည်းဆက်ပြီးတော့မှတချို့တွေပေါ့နော်လုံခြုံရသွားပြီးတော့မှ CDM ဆက်လုပ်ပေးပါတောက်ထားပေးပါလို့ပဲကျွန်မတို့ကတောင်းဆိုပါတယ်ဘာဖြစ်ဆိုတော့လူငယ်တွေလည်းပဲအသက်ပေးပြီးတော့အကုန်လုံးတိုက်နေကြတယ်နိုင်တဲ့လူတွေအကုန်လုံးကလည်းတိုက်နေကြတာပဲအဲ့ဒါကြောင့်မို့လို့ဒီပွဲကကျွန်မတို့ပြောပြောနေတဲ့နောက်ဆုံးပွဲဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ဆုံးရှိသမျှအကုန်လုံးပုံအော်ပြီးတော့မှတောက်ခံထားရမယ့်ပွဲတော့ဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့အဆုံးအထိတော့ကျွန်မတို့အခုချိန်မှလည်းနောက်ဆုံးလို့မရတော့ပါဘူးပေါ့နော်အဲ့ဆိုတော့အဆုံးအထိတော့ဟိုတူတူတီတူလူတူနဲ့တူတူCDM တွေရောဒီမိုကရေစီတက်ကြလှုပ်ရှားသူတွေရောအကုန်လုံးအတင်းပြီးတော့မှဆက်ပြီးတော့တူတူသွားရအောင်လို့တော့ပြောချင်ပါတယ်ပေါ့နော်ဟုတ်ကဲ့ဗျဒီဝဒီသားကျွန်တော်လူပေးတက်ကြလှုပ်ရှားသူပေါ့နော်မဆူဆူဆွေကျေးဇူးအထူးတင်ပါတယ်ဗျဟုတ်ကဲ့ကျမလည်းကျမတို့ရဲ့တနင်္သာရီတိုင်းရဲ့အခြေအနေတွေကိုအခုလိုမျိုးပြောပြခွင့်ရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်